ရောက်တာနဲ့အမြင့်ဆုံးသောနေရာလေးမှာကျွန်တော်တို့နေခြင်းမှာတယ်မြင့်မှာကြိုက်တယ်ဆိုတဲ့သူတွေတောင်ပေါ်ဗျူးရတာဟိုမှာအပြည့်ဝခံစားခြင်းတဲ့သူတွေဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုပေးပါဗျာအဲ့တော့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်ပေးမယ်ဆိုရဲကျွန်တော်ဒီရက်အကွက်ရဲ့တရှိအားနေရာဒေတာလေးဒီကျွန်တော်ပြင်ဦးနှင်မြို့ရဲ့ရက်ွက်ကြီး7ကျွန်တော်ရေငယ်မှာတရှိပြီးတော့မှကျွန်တော်ပြင်ဦးနှင်မြို့ကိုရောက်လာပြီဆိုတာနဲ့ရေကွက်ကိုကြည့်ရှုတဲ့ချိန်မှာရေငယ်ရေချမ်းကိုမကြည့်ရှုရရင်ပြင်ဦးနှင်မြို့ကိုရောက်တယ်လို့မခံစားရဘူးဆိုတဲ့သူတွေကတော့ပုံမူပြီးသိပါလိမ့်မယ်အဲ့တော့ကျွန်တော်ဒီနေရာလေးဟာတောင်ပေါ်ဗျူးတောင်ပေါ်အရသာလေးကိုအပြည့်ဝခံစားလို့ရတဲ့အပြင်ကျွန်တော်ပအဝင်းကျင်အနေထားအရကျွန်တော်အင်အားစီမံကိန်းတွေမြောင်များစွာပြုလုပ်ထားတဲ့အောင်မြင်သောနေရာလေးတစ်ခုပါအဲ့တော့ကျွန်တော်မြေခွက်အကျင်းနေနဲ့ကျွန်တော်ပီတရာပတ်လည်ဆိုတဲ့အကျင်းဝန်းတစ်ခုကိုပိုင်ဆိုင်ထားတဲ့ပြင်ကျွန်တော်မိတ်ဆွေများအခုမြင်တွေ့ရသလို360ဗျူးတောင်ပေါ်ဗျူးရတာကိုမြင်တွေ့လို့ရပါတယ်ဗျအဲ့တော့ကျွန်တော်တို့ပအဝင်းကျင်အနေထားအရတော့အခုမိတ်ဆွေတို့မြင်တွေ့ရသလိုကျွန်တော်တောင်ပေါ်ရှုငင်းဆိုတဲ့တော့ကျွန်တော်အင်ဂျီအပြည့်ဝကိုတော့မြင်တွေ့ရခြင်းရှိမယ်မဟုတ်ဘူးဗျအဲ့တော့ကျွန်တော်အင်ဂျီအပြည့်ဝရှိလာခဲ့မယ်ဆိုရင်လေအခုကျွန်တော်တို့ခေါ်ထားတဲ့ဈေးနှုန်းနဲ့ရဖို့မလွယ်ကူတဲ့နေရာလေးတစ်ခုပါအဲ့တော့ကျွန်တော်မိတ်ဆွေများအခုပါဝင်းညင်မှာမျက်မြင်မြင်တွေ့ရသလိုအင်အားစီမံကိန်းမြောင်များစွာရှိသောနေရာလေးတစ်ခုပါကျွန်တော်တို့ PTR ပတ်လည်ဦးမှခေါ်ထားတဲ့ဈေးနှုန်းဒီ3500ပဲခေါ်ထားပါတယ်အင်တန်မှစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးအမြဲကြည့်ရှုပေးတဲ့မိတ်ဆွေများအားလုံးကိုကျွန်တော်အနေနဲ့ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျအားလုံးကိုကျေးဇူးများတင်ပါတယ်ဗျ